ဘုံမျိုးကစာကျင်တဲ့အများနာမည်ရှင့်နဲ့ကျွန်တော်နေတင်ဆက်ချင်တာကတော့ကျွန်တော်တို့နိုင်စင်အကျော်ပေါ့နော်အဝေယခမ်းမနာမှာရောင်းနေကျွန်တော်တို့ဘုံမတူမွင်းကားနဲ့ကျွန်တော်လမ်းကြီးတုတ်ပေါ့နော်မုံဒီတုတ်ဆိုင်ခါရောင်းနေဆိုင်ပြီးပဲဖြစ်ပါတယ်ဒီဆိုင်ရဲ့တတန်းလေးရဆိုရင်တော့ကျွန်တော်တို့ဘုံမျိုးမှာဖွင့်လက်ရောင်းချခဲ့တာကတော့ကျွန်တော်တို့ခုနှစ်နှစ်နဲ့ရှစ်နှစ်အတွင်း
တပွဲ900လမ်းခေတ်ကနေကနေရောင်းလာတာပေါ့နော်အခုဆိုကုန်စည်နှုန်းတွေကြီးမြင့်လာတဲ့အခါကျတော့တို့အာတဖြည်းဖြည်းနဲ့တို့အဲ900နဲ့900 900နဲ့800 800နဲ့1000ခု1200လုံးပေါ့နော်အဲအဲ့လိုလေးအစင်စင်တက်ပြီးတော့မှအာရောင်းချလာတာဖြစ်တယ်ပေါ့နော်အဲအဲ့ထဲမှာကျွန်တော်တို့ဒီထည့်ပေးတဲ့အစာပလာနဲ့တင်မလုံးတော့ဖက်နေကိုကထက်စားခြင်းလဲဆိုအိုဘဲဦးကျွတ်လေးပေါ့နော်ကြစ်ကြစ်ကလေးနဲ့ထုတ်ထုတ်လေးအဲ့လိုစားရတဲ့အရာသာလေးနဲ့အဲအိုဘဲဦးတစ်လုံးထည့်မယ်ဆိုရင်တော့400ထပ်ပြရတယ်အဲ့လိုဆိုရင်တော့ကျွန်တော်တို့1600လောက်ပဲတပွဲကိုကြတင်တယ်ပေါ့နော်ဗမော်မြို့ကိုအလေရောက်လာတဲ့မိတ်ဆွေတွေတငယ်ချင်းတွေကိုလည်းအာတွားရောက်ပြီးသုံးဆောင်ပေးဖို့အတွက်အာသုံးဆောင်ဖို့ပေါ့နော်အာတွားရောက်ကြွေးမိဖို့အတွက်နေရာကောင်းလေးတစ်ခုဖြစ်နေကျွန်တော်အနေနဲ့တွန့်အပ်ပါတယ chain ก็တော့အမနက်8နာရီ9နာရီလောက်ကနေပြီးတော့ကျွန်တော်ညနေနေဝင်ကာနေထီကိုတို့ဒီရှိတဲ့အချိန်ထိပေါ့เนาะရောင်းချပါတယ်ခင်ဗျာမွင်ကားရဲ့အရသာကတော့ကျွန်တော်ပြောစရာတော့မလိုဘူးပေါ့နော်စားပြီးရင်စားကျင်တယ်တပွဲပြီးတပွဲကိုစားကျင်နေတဲ့အနေထားဖြစ်ပါတယ်ကျွန်တော်ဒီပေါ့နော်ဒီအိုဘဲဥလေးဆိုရင်လည်းထုတ်နေပြစားလို့တော်တော်ကောင်းနေပြအားတရားဒီလိုပကံကြီးနဲ့ပေါ့နော်ကျွန်တော်တပွဲမှာဒါအိုဘဲဥရောအပါမှာ1600ပဲကြတယ်ဗျ